ဖျားခင်ကျွန်ုပ်ကိုကူညီပေးပါတင်ဆုမတောင်းမီကပင်ဖျားကတင့်ကိုချစ်နေပြီးသားပါသို့တော်ရိုးရိုးသားသားပြောရရင်တစုံတရာပျက်စီးသွားခဲ့တယ်ကျွန်ုပ်တို့ရဲ့ရွေးချယ်မှုမမာနနဲ့အတိတ်ဒါတွေကကျွန်ုပ်တို့ကိုချစ်တဲ့ဖျားနဲ့ဝေးအောင်ခွဲခွာပစ်လိုက်တာပဲဖျားခင်ကကျွန်ုပ်တို့ကိုအမောင်ထဲမှာပြစ်မထားခဲ့ဘူးကျွန်ုပ်တို့ကိုစားဝင်ရောက်ရန်သားတော်ယေရှုကိုဆေလွတ်ခဲ့ပါတယ်အပြစ်အလုံးကိုခွင့်လွှတ်ပေးဖို့နှလုံးသားများကိုကုစားပေးဖို့နဲ့ကျွန်ုပ်တို့ကိုသူ့ထံပြန်ခေါ်ဖို့ဖြစ်တယ်ဒါကဘာသာရေးအကြောင်းမဟုတ်ပါဘူးတော်ဆက်မှုအကြောင်းဖြစ်တယ်ဖျားကယေရှုပြုပေးပေမဲ့ဖျားနောက်လိုက်ရန်တင်ကိုယ်တိုင်ဆုံးဖြတ်ရမှာပါတင်ရှိတဲ့နေရာကစတင်လို့ရပါတယ်ဆုတောင်းပါမိမိရဲ့ပြစ်တွေကိုခွင့်လွှတ်ပေးဖို့နဲ့လမ်းပြပေးဖို့ယေရှုစီမှာတောင်းခံပါဖျားခင်ကနားထောင်နေပါတယ်တင်ကိုတုံ့ပြန်ဖို့အစဉ်သင့်ပဲလား